ဘိုးမောင်မချမ်း channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုမများအားလုံးပဲမင်္ဂလာပါဒီနေ့မှဆိုလို့ရှိရင်တော့အဗီလာ29ရက်နေ့ရဲ့နောက်ဆုံးရရှိထားတဲ့အပြောင်းအလဲအားကစားတင်းတွေတွေကိုတင်ဆက်ပေးပါပါတို့အဲ့ဒီတွေကမှကျွန်တော်ပထမအ우ဆုံးတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်တော့ဒါဂျာမန်တင်းသားတော်တော်များတဲ့ကစ်ကာရဲ့ပေါ်ပြဲကြဲအရာပေါ့နော် အာလက်ရှိရဘူဆဲရဲ့အသင်းရဲ့နီးပြပီသူဂျက်စီမာချ်ကိုလာမယ့်ညရည်ပြောင်းရှင်မှလိုက်စေတဲ့ကတဘောတွင်ယူရရှိအောင်ဆွန့်ဆောင်ပေးခဲ့ပြီးတော့လကောင်းတို့ရဲ့နီးပြပြရဲ့ခံအံ့သွားတော့မှဖြစ်တယ်လို့သိရပါတယ်ညကတော့အားလုံးတည်တဲ့အချိန်မှာလာမယ့်ညရည်ပြောင်းရှင်မှလက်ရှိဂျူလီယန်နေဂျက်စမန်ဟာဘိုင်မီနစ်အသင်းကိုတိုက်ရွေရမှာဖြစ်တာကြောင့် ကောင်ရဲ့နီးပြနေရာကိုအမြန်ဆုံးအစားထိုးဖို့အတွက်လက်ရှိမှာ save ဒီပေါ့ லை စစ်အတင်ကကျိုးပန်းလာတာပါဆိုတော့ပိုင်းရှင်နေတူညီတဲ့ revu save နဲ့ லை စစ်အတင်နေပါဆိုတော့ကျွန်တော်နီးပြအပြောင်းရွှေ့တွေမှာအများကြီးညီနိုင်ဆွေးနွေးကြမလိုဘဲနဲ့လက်ရှိ revu save အတင်ရဲ့အတက်48နည်းရွယ်နီးပြဖြစ်သူเจစီမတ်ခ်ကို லை စစ်ကအောင်မြင်စွာခေါ်ယူနိုင်မှုအတွက်သဘောတူညီမှုရရှိခဲ့တာဖြစ်ပါတယ်ဒီနီးပြကလည်းလက်ရှိဒလောဆဲ revu save အတင်နဲ့စာချုပ်ပါတက်တန်းကလည်းတစ်နှစ်ပဲကြမ်းရှိတို့တာပါဒါကြောင့်အကြာခင်မှာတက်တန်းကုံဆုံတော့မှာဖြစ်တာကြောင့် အဲ့လည်းတဲ့တာဝန်ရှိသူတွေက Nijesman ရဲ့နေရာကိုအငြင်းဆုံးအစားထိုးဖို့အတွက်ကြံရွယ်လိုက်တာပါ။ဒါနဲ့ဆက်ထဲဆုလို့ရှိရင်တော့ဘိုင်းမင်းနစ်အတင်းရဲ့နှီးပြပြီသူ Hansi Fleh ဟာဆိုလို့ကျရင်တော့လာမဲ့ Euro 2020ပြီးတော့2022ခုနှစ် Euro ပြိုင်ပွဲပြီးလို့ရှိရင်တော့သူဟာဂျာမနီလက်ရွေးစင်အသင်းရဲ့နှီးပြဖြစ်ကင်တွေသွားမှာပါ။ဒါကြောင့်ဂျာမနီလက်ရွေးစင်အသင်းရဲ့နှီးပြဖြစ် Hansi Fleh ကရရှိသွားပြီးတော့ဘိုင်းမင်းနစ်အတင်းရဲ့နှီးပြဖြစ်နောက်ခုလည်းရှိလိုင်စင်နှီးပြဖြစ် Julian Nijesman အခုလည်းရှိ အော်ဒီ봐ရဘူဆဲဘ်အသင်းရဲ့နီးပြအဖြစ်အာဘယ်တော့ဒီဘောဂျက်စီမတ်ခ်ကကြောတော့လာမယ့်ညရစီပိုင်းရှုမှာလိုက်စစ်အသင်းရဲ့နီးပြအဖြစ်အတိအသဒါဘယ်တော့တစင်းနဲ့တစင်းတာဝန်ယူဆောင်ရွက်သွားကြမှာဖြစ်ပါတယ်ဒါကတော့တခုပေါ့နောက်တစ်ခါဆက်လက်ကြည့်ရအောင်ပဲဆိုလို့ရင်တော့ဒါချက်စီဘယ်တော့ချက်စီအသင်းရဲ့တာဝန်ရှိသူတွေဟာ လက်ရှိတိုက်စစ်ကစားမပြတဲ့အိုလီဘာဂျီရုကိုကာလာတိုတက်တန်တူတို့အတွက်ကြံရွယ်နေတယ်လို့သိရတယ်။တိုးတော်လည်းပဲလက်ရှိမှာဂိုးတော်ကွန်ရဲ့ပေါ်ပြကြရကစားမကူရင်ကချယ်ဆီနဲ့တူတက်တန်တူတို့အတွက်စိတ်ဝင်စားခြင်းမရှိကြောင်းကလာတင်ဘက်ကကံလန်းခဲ့ပါကလည်းညင်းပေသွားလို့ညင်းပေသွားဖို့ရှိကြောင်းပေါ်ပြထားခဲ့ပါတယ်။အားလုံးလေးကြည့်တဲ့အတိုင်းပဲအသက်၃၄နှစ်ကိုကျော်လွန်လာပြီတဲ့အိုလီဘာဂျီရုဟာနီးပြပြီးသူဖရန်လန်ဘတ်လက်ထက်ကအရေးကြီးတဲ့ချန်ပီယံလိပွဲစဉ်တွေနဲ့ကလာတင်ရဲ့ပြည်တွင်းပွဲစဉ်တွေမှာဂိုးတွေအများကြီးသွင်းယူပေးထားနိုင်ခဲ့သူပါ လိုအပ်တဲ့နေရာတွေလိုအပ်တဲ့ပွဲစဉ်တွေမှာသူကအမြဲတမ်းလိုဂိုတွေ twin ပေးနေຢູ່ပါ။ဒါကြောင့်လမ်ပက်လက်ထက်မှာကောင်းမွန်ခဲ့ပြီမဲ့လက်ရှိနီးပြဖြစ်တဲ့ဟာပေါ်တော့ဒီတောမက်တူချေလက်ထက်မှာဆိုလို့ရင်တော့အိုလີဗာဂျရူးမပြောနဲ့ဒီပေါ်တော့ဒီပေါ်တမီအိဘရာဟမ်တားမှာပုံမှန်နေရာရောက်ဖို့အတွက်လုံမောက်ကိုမသေးကြတော့တလို့တိုက်စစ်ကစားမှာဖြစ်တဲ့ဒီတီမိုဝါနာကိုတိုင်ကလည်းပွဲထွက်권ရပြီမဲ့ဂိုးတွေကို twin နိုင်ခြင်းမရှိဘူးဆိုတဲ့ဥပမာမျိုးတွေမှာ peris examaka ma tomato chu che ye seik ga za pe da nain che mishi bu to do le be clatin ta won shu de ga jru ko naw the bo no kala tu tat tan de ku thit man tu bu de chu ban ni ba de to do le be a de lu myo kan lan la kin me so lo shin ga za ma phit de olive jru ba ga tu ga nyin nyin be twa bo shi ni de so wi do pho pya tha ka ga ba so do ga naw de sel le ji ya me so lo shin no intermi le ma aku le shi di ya di ma cda pla ko ya yo lu ni ba thi de gai ko te ja da lo shi ni de အင်နာမီလန်ဟာလာမဲညရာတီပေါင်းရှိမှလည်းကလတ်တင်ကိုပိုပြီးတော့တောင်းတအောင်ပြင်ဆင်နေပါတယ်သူတို့ပြင်းတော့လက်ရှိတရင်ထဲမှာဆိုလို့ရှိရင်ချက်စီတင်းမှာနေရာပြောင်းဆောင်းနေတဲ့အီမာဆန်ကိုခေါ်ယူဖို့အတွက်အင်နာမီလန်တင်တာဝန်ယူစီရာကျူးပန်းလာတယ်ဆိုပြီးတော့လက်ရှိမှာကေစီယိုမာကာတိုရဲ့ပေါ်ပြဲချက်အရာတည်ရပါပါတယ်၂၆နှစ်ပဲရှိသေးတဲ့အီမာဆန်ဟာနီပြပြစ်သူအန်တိုနီယိုကွန်ဒီပေါ်တော့မဟုတ်နော်ချက်စီတင်းမှာတော့ကလည်းရှိစဉ်တုန်းကဒီကစားမဟိုင်အမ်မီတန်အေးပါခဲ့တာဖြစ်ပြီးပေမဲ့သူတို့ပြင်း ဖရန်လန်ဘတ်ရဲ့လက်ထမစပြီးတော့နေရာပြောက်လာတဲ့အခုလက်ရှိတုံးမဲတူချေလက်ထမလုံဝကူပွဲထုတ်ခွင့်မရတော့ဘူးအာ sorry ဒီကုနီဆိုရတဲ့ဒီပေါ့နော်စာရီရဲ့လက်ထမလည်းတကယ်ကိုအရေးပါတဲ့ကစားမတယောက်ဖြစ်ခဲ့တယ်တူတူလည်းပဲလက်ရှိမှာနီးပြဖြစ်တဲ့အန်တိုနီယိုကုနီကသူ့ကိုအင်တာမီလန်တင်ကိုခေါ်ယူဖို့အတွက်တကယ်ကိုစိတ်အားပြင်းပြနေတယ်ဆိုတော့ chezidi မှာဆိုလို့ချင်း마โกအလွန်ဆိုနဲ့ဘန်ချီဝဲတို့ကတယောက်တည်းလေးဆိုသူတို့ကစားနိုင်တယ်ဆိုတဲ့ကားကြောင့်အမာဆန်တွေလုံးဝကိုအခွင့်အရေးမရှိဘူး။ဒါကြောင့်လက်ရှိရောစင်မှာအင်တာမီလန်သိရဲ့နီးပြားပြီးသူအန်တိုနီယိုကွန်ဒီကအဒီကစားမကို ನೇ ပါတဲ့ဇင်းလုံးတည့်ရနေလေ။ရနိုင်မှာဖြစ်တာကြောင့်လာမဲညဝရတီပြောင်းစုမှာကလတ်တင်ကိုအားခေါ်ယူဖို့အတွက်ပြင်ဆင်ထားတယ်ဆိုပြီးတော့သတင်းတွေကထွက်ပေါ်ထားကြပါဗျ။ チェルシーティンタウンチームの側がよ、アマンデゲディガマーを劣落ないばまらそれたら背温差歩考にばれ。だからノッテチェルシーティニンを選択じやめするうちの、だノカンガマーピレティアゴシバば。レッシ一チェインディガマーピトゥティアゴシバをチェルシーティンバックサチョウチョウスーなんごとでチュパンニーゼトデマファブリジオロムヌがチェルシーはロウワコディボノカンガマーピレティアゴシバをタッダントゥないまピレロレッシマイイータフォビアたばれ。それガマーピトゥがレッシマチェルシーティンネトゥタッダンがアミヤージちゃんしろちんめしひうそいめガマーバックがレタッダントゥーじんいで。 သူ့ရဲ့ဒါအရန်ကိုကယင်းနည်းတဲ့ဆက်ဆံရေးတည်ရရှိတဲ့နီးပြပီသူတောမတ်တူချဲကိုလည်းကလတ်တင်ကိုဆက်လက်ထားကျင်နေတာဖြစ်တဲ့။အဲဒါကြောင့်မကြခင်မှာကစားမကိုတက်တန်းတူဖို့အတွက်အောင်မြင်စွာလှုပ်ဆောင်နိုင်တော့မှာဖြစ်တဲ့ဆိုပြီးတော့ပေါ်ပြထားပါတယ်။ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ဂျူလီယန်ဘရန်ဘောပြီးခဲ့တဲ့နှစ်တွေကတရင်နေထွက်ရှိခဲ့တဲ့အချိန်မှာဂျာမန်တရင်သားတော်ပြတဲ့စပေါ့ပီရဲ့ပေါ်ပြကြရအာဆင်နယ်ဟာလက်ရှိမှာဂျူလီယန်ဘရန်ကိုရအောင်ဆွန်းဆောင်နိုင်မှုတွေနောက်ထပ်ကံလန်းမှုတော့မှာစတင်ပြင်ဆင်နေပြီဆိုပြီးတော့သိရတယ်။ပြီးခဲ့တဲ့နှစ်တွေကတော့ဘောတော့ Udigat ကထွက်ခွာမှာဖြစ်တာကြောင့်သူ့နေရာကိုအစားထိုးဖို့ကလပ်တင်းပေါင်တော်မွန်တင်းမှာရုံးကန်နေရတဲ့ Julian Brand ကိုတကယ်ကိုအားခေါ်ယူနိုင်မှုဆိုတော့ဒီအာဆင်နယ်တင်းရဲ့ဘက်ကနေပြီးတော့အမားကြီးဂျိုးဘန်းလာမှု၄ရှိနေတဲ့အခုအခါမှာဆိုလို့ဂျာမားကိုပေါင်တန်း20ပေါ့နော်ဒါဒေါ်လာ28တန်းခန့်ပေးပြီးတော့စတင်ကန်လန်းသွားဖို့ပြင်ဆင်ထားတယ်ဆိုပြီးတော့လက်ရှိမှာဖော်ပြထားပါတယ်။ဆိုတဲ့အခါလေးကျတော့ဒီဂျာမားကိုအမန်နေခေါ်ယူနိုင်မှာမလားဆိုတာစိတ်ဝင်စားဖို့ကောင်းလာပါပြီ။ဂျာမားကိုလည်းကလည်းပေါ့နော်လီဘာကူဇင်ကနေပြီးတော့တော်မွန်ကိုပြောင်းရွှေ့ခဲ့အပီနာဝင်မှာ တော့ပုံမှန်တကယ်ကိုပုံမှန်နေရာမရတော့ဘူးဆိုတဲ့အခါကျတော့ဂဇာမာရဲ့အစီအကနေပြီးတော့လေပုံမှန်ဒီလူကျင်တော့အခြေစွမ်းညီမရဘူးဆိုတဲ့အနေအထားမှာပုံမှန်ပွဲထွက်ခွင့်လည်းမရဘူးဆိုတဲ့အနေအထားမှာဂဇာမာကကလပ်တင်ပြောင်းရှိဖို့တဲ့တတိနေထွက်ပေါ်ထားပါတယ်။ဒါကြောင့်ဒီခွင်းရေးကိုအာဆင်နယ်ကအတုံးချဖို့ကြံနေပြီးတော့တကယ်ကိုအည်သွေးရှိတဲ့ဒီဂျူလီယန်ဘရန်ကိုရအောင်ခေါ်ယူသွားမှာဖြစ်တယ်ဆိုပြီးတော့ဒါ Sportbet ကပေါ်ပြထားပါတယ်။အမေရိကဲပဲဒါပေါ်ပြပါဘောနာအမေရိကဲပဲဒီဂဇာမာကိုရအောင်ခေါ်ယူနိုင်မလားဆိုတော့တော့စောင့်ကြည့်ကြရမှာပါ။အဲ့တော့ဒီခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်လက်ရှိမှာဆိုလို့ချင်းဖြူရင်းတိနာပါ လာနာဇာရီယိုရဲ့ပေါ်ပြိုင်ချက်အရာဖျူတင်ဒီနာတင်ဟာဂျူဗင်နက်ရဲ့လူငယ်ကွင်းလင်ကစားမပြတဲ့ဝက်စတန်မက်ကင်နီကိုခေါ်ယူဖို့အပြင်းထန်ကြိုးပမ်းမှုတွေရှိနေတယ်လို့သိရပါဗါးအလုံးလေးသိရတဲ့အတိုင်းပဲဂျူဗင်နက်ကဒီကစားမပြဖြစ်သူကိုရှောဂေးအသင်းစီကနေပြီးတော့အပြည့်အဝဝယ်ယူထားတာပါဒါဆိုရှောပေးတင်ရှောဂေးတင်ကိုရှောဂေးတင်ကနေဂျူဗင်ကိုရောက်ရောက်ပြီပြီးချင်းပွဲထမှုတချို့ရှိခဲ့ပြီးမြဲဒီကစားမပြဖြစ်သူအတွက်လုံးဝကိုရေရှီမှာအနာဂတ်မှာဂျူဗင်နက်မှာလုံးဝကိုအနာဂတ်မရှိတော့အောင်ဖြစ်နေပြီဘာလို့လဲဆိုတော့ လယ်တဲ့တာဝန်ရှိတွေကဒီကစားမားကိုဘောနလိုက်2000 پلا ဟု page တူဘောနော်ဒီတော့ကတ်တိုဗူလီလိုတို့ကစားမားမျိုးတွေကိုလဲခေါ်ဖို့ကြံနေတာကြောင့်လက်ရှိမှာဆိုလို့ရှင်ဂျူဗင်တက်ဟာဒီပေါ့ဒီကစားမားကိုရောင်းချဖို့ကြံရည်နေတယ်ဆိုပြီးတော့သိရတယ်။ဒါကြောင့်ဒါဘောနော်ဒီကစားမားကိုခေါ်ယူဖို့အတွက်ဖီယိုနီနားတဲ့တာဝန်ရှိတွေကလက်ရှိမှာချုပ်ပန်းနေကြတယ်ဆိုပြီးတော့ပေါ်ပြထားခဲ့တာပါ။အမေရိကေပဲဒီပြောင်းချစ်ကိုအမေရိကေဖိမြောက်အောင်စွန်းဆောင်ပြိနိုင်မလားဆိုတာတော့စိတ်ဝင်စားဖို့ကောင်းနေပါလေ။နောက်ထပ်တရင်တစ်ခုကိုကြည့်ရအောင်ပဲဆိုလို့ရှင်တော့တော်တန်ဟော့စပါပါလက်ရှိမှာ63အတင်ရဲ့ကိုင်လယ်ကစားသမားဖြစ်သူအစ်စမိုင်လာဆိုရူ Delimel ရေပေါ်ပြကြရတော်ရီယန်ဟောစပါတင်ဟာအရာခေါ်ယူဖို့အတွက်ပြင်ဆင်မှုတွေရှိတယ်ဆိုပြီးတော့ကျွန်တော်တို့သိရပါတယ်။22နှစ်ပဲရှိတည်တယ်။စတစ်အတင်မှာခြေသွင်းနေကိုပြသထားတယ်လို့အသက်ရွယ်ငယ်ငယ်လေးပြီးမြဲပုံမှန်ခြေသွင်းနေပုံမှန်ပွဲထွက်ဝင်နေကိုရရှိပိုင်းဆိုင်ထားသူပါဆိုတော့သူ့ရဲ့နေရာမှာဆိုလို့ရှိရင်လည်းတာတကယ်ကိုကောင်းမွန်နေခြေသွင်းနေကိုပြသပေးထားခဲ့တာဖြစ်တယ်လို့စကော့တလန်မှာလည်းအကောင်ဆုံးကစားသမားတွေကလူငယ်ကစားသမားတယောက်ဖြစ်တဲ့ Ismaila Solo ကရက်တည်နေပါတယ်။အဲကြလက်ရှိမှာဆိုလို့ရင်တော့ ကလက်တင်ရဲ့တာဝန်ရှိဒီကပေါ့ဒါရောင်းချဖို့အတွက်ဆရာထက်တမ်းမှုမရှိတော့လည်းဒီလူငယ်ကစားမလေးကိုစပါတင်းတာဝန်ရှိဒီဟာလာမယ့်နှစ်တွေဒီအပြောင်းအရွှေ့မှာကလက်တင်ကိုအင်အားဖြည့်တင်ထမ်းမှုအတွက်ကျူးဟာဝယ်ယူဖို့အတွက်ကျူးပန်းတော့ဝယ်ရှိနေတယ်လို့ဖော်ပြထားပါတယ်။ဒါတော့စက်တီအတင်ဘက်ကတော့လက်ရှိမှာကစားမလေးကိုလက်မလူချင်းဘူးတိုးတော့ကစားမားကိုယ်တိုင်ကတော့လက်ရှိမှာသူ့အနာဂတ်နဲ့ပတ်သက်ပြီးတော့စက်တီမှာနေမလားတခြားကလက်တင်တွေကိုပြောင်းရွှေ့ဖို့အတွက်စံနာရှိနေလားဆိုတာတွေကိုကစားမားကိုယ်တိုင်ကဘာမှထုတ်ပြောပြောဆိုထားခြင်းမရှိသေးပါဘူး။ဒါကြောင့် ရာမအကိုအမှန်တကယ်ကံလန်းမလားဆိုတာပဲတကယ်ကိုစိတ်ဝင်စားဖို့စောင့်ကြည့်ရမှာပါတက္ကနောတဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်ဘာစီလိုနာပါဘာစီလိုနာဟာလက်ရှိဂျူဗင်နိုတင်ရဲ့လူငယ်နောက်ကံစားမပြဘူးမတ်တီရဲ့ဒီလီကိုရအောင်ခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိနေတယ်မကြာခင်မှာလဲခေါ်နိုင်ဖို့အတွက်ဂျူပန်သွားဖို့ရှိတယ်ဆိုပြီးတော့စပေါ့တလိနာကဖော်ပြထားပါတယ်အမှန်တကယ်ပြောရမယ်ဆိုရင်တော့21နှစ်သားရှိသေးတဲ့ဒီကစားမလေးကိုကျွန်တော်တို့ဂျူဗင်နက်ကိုမရောက်ခင်ကြတဲ့ကဘာစီလိုနာကိုရောက်ဖို့နှိဆက်ခဲ့ဘူးတာပါတော်တော် ကျူမင်တ်ကိုရောက်ရှိပြည်တဲ့နောက်ပိုင်းမှာဆိုလို့ချင်းဒါအမှန်တိုင်းပြောရမယ်ဆိုလို့ချင်းအားလုံးလည်းသိတယ်လို့ပဲကျူမင်တ်တက်မှာသူအေဂျင့်မှာတုံးကလောက်ကစားမကလုံဝချေသွမ်းပြတ်သားနိုင်ကွယ်မရှိဘူးတိုးတော်လည်းပဲဒါတန်ရာပြက်တနာကြောင့်သူနားခဲ့ရတဲ့နေ့ရက်တွေရှိတယ်အခုမှတင်ယူလေးလာနေစေအသက်ရွယ်ဆိုတာလည်းဖြစ်တယ်ဆိုတော့လည်းပဲကစားမဟာအင်မတန်ကိုအေဂျင့်မှာတုံးကလောက်သူမှချေသွမ်းပြတ်သားနိုင်ခြင်းမရှိဘူးပေါ့နော်ကျူမင်တ်ကလည်းနောက်ပိုင်းတွေမှာဆိုလို့ချင်းတော့ပေါ့နော်ဒီကစားမဆိုတာတဲ့ဘွန်လူချင်းရဲ့ခြေလီညံအောင်ကိုစက်တိုက်ဆိုသူတို့အန်ဒရီပီယာတို့ကအုံပြုလာတယ်ဆိုတဲ့ခါကျတော့ ဘာစီလိုနာသင်းတာဝန်ရှိသူတွေကအဂေယီအခွင့်အရေးတားရှိခဲ့ပေသလိုချင်းဒီကစားမကိုအယားခေါ်ယူဖို့အတွက်ကြိုးပမ်းနေတယ်ဆိုပြီးတော့ဖော်ပြထားပါတယ်အမနေဂေခေါ်နိုင်မလားဆိုတော့ဆောင်းကြည့်ရမှာပါဒီကကတော့ဘာစီလိုနာကလက်ရှိသူတို့ကဒီဘာစီလိုနာဒီပေါ်မန်ချက်စတာစီးတီးသင်းကနေပြီးတော့အဲရစ်ကာစီယာသူတို့ကလပ်တင်ကိုရောက်ရှိဖို့အတွက်ရာနှုန်းပြည့်ညီပါသေးချနေပြီဒါကြောင့်ဒီလိနဲ့အဲရစ်ကာစီယာကိုအတွေ့အဖက်ဖြစ်စေချင်နေကြတာပါဒါကြောင့်ဒီကစားမကိုလည်းခေါ်ယူဖို့ဒါစိတ်ဝင်စားနေတယ်အမနေဂေခေါ်နိုင်ဖို့ကတော့တကယ်ကိုခက်ခဲပါလိမ့်မယ်မြသိရဲ့ဒီလိကတော့ဆိုတော့ဒါကတော့တစ်ခုပါဆိုတော့ ရက်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်လက်ရှိမှာဘောနောသာလီယိုနယ်မက်ဆီပါဆိုတော့လီယိုနယ်မက်ဆီကိုခေါ်နိုင်ဖို့အတွက်ဘာစီလိုနာအသင်းကရောလီယိုနယ်မက်ဆီကပါမငင်းနိုင်မဲစာချုပ်ပုံစံမျိုးနဲ့ပီအဂျီအသင်းကကမ်းလှမ်းမှုပြင်ဆင်နေတယ်ဆိုပြီးတော့တီအန်ဒီစပေါ့ကဖော်ပြထားပါတယ်။အားလုံးလေးသိတဲ့အတိုင်းပဲလီယိုနယ်မက်ဆီကလာမယ့်ညရည်တီပြောင်းချင်မှာကလပ်အသင်းကနေစာချုပ်သက်တမ်းကုန်ဆုံးပဲ။ဒါတောအကြေးဘာစီလိုနာအသင်းကသူ့ကိုတက်တန်းတိုးနိုင်ခဲ့မယ်ဆိုလို့ကျွန်တော်မှ နည်းနည်းတဒံဝန်းကျင်နေပြတဒံတိုးနိုင်မယ်ဆိုပြီးတော့ဖော်ပြထားတယ်ပြသမိတော့မက်ဆီယာအသက်ရွယ်အများကြီးကျလာတာဖြစ်တယ်လို့ဒါပေမဲ့ခြေသွွမ်းကတော့အကောင်းဆုံးခြေသွွမ်းမှာရှိနေသေးပဲဒါကြောင့်ဘာစီလိုနာကကလပ်တင်းမှာဆက်လက်ထားခြင်းပြီးမြဲကစားမယ့်လौခလာစာလက်ရှိကိုဗစ်ဒေါ့ထရီညမှာကျော်ဖြတ်ခဲ့ရတဲ့ဘာစီလိုနာတင်းရဲ့ဗဏ္ဍာငွေကြည်းပြဿနာတွေကြောင့်မက်ဆီကိုလौခလာစာအပြည့်ပြပြီးတော့ဆက်လက်ထိန်းသိမ်းနိုင်ဖို့လौခလာစာတိုးပြီးပြီးတော့ကလပ်တင်းမှာ ထားနိုင်အောင်ဆက်လက်ထိန်းသိမ်းထားနိုင်ဖို့က imminent ကိုခဲရင်နေတယ်ပေါ့နော်။ဒါကြောင့်ဒီခွင့်ကြီးကိုအကောင်းဆုံးမြင်နေပျက်ကြီးတင်ဟာကစားမားကို၃နှစ်တဒံအနည်းဆုံးတဒံတိုးသွားဖို့ရှိတယ်။တပြင်ကစားမားကိုလက်ရှိရနေတဲ့လာစာကိုလည်းတိုးပေးသွားဖို့ရှိပြီးတော့ကလတ်တင်းကိုရအောင်ခေါ်မယ်။ကစားမားကိုတိုင်ကလည်းမငင်းနိုင်တဲ့စာချုပ်တဒံကမ်းလှမ်းမှုမျိုးဘာစီလိုနာတင်ကိုတိုင်ကလည်းမငင်းနိုင်တဲ့စာချုပ်တဒံကမ်းလှမ်းမှုမျိုးဒီနဲ့တောင်းမှာကမ်းလှမ်းဖို့ပြင်ဆင်ထားတယ်ဆိုပြီးတော့ TNE Sport ကပေါ်ပြထားပါတယ်ဆိုတော့လီယွန်နယ်မက်ဆီဟာ biget ကျွန်တော်တို့အပြောင်းအရွှေ့ဒီမှာတော့ကတကယ်ကိုဘာစီလိုနာကလည်းပြောင်းပေါ့နော်ပြောင်းရှိဖို့အတွက်အများကြီးသတင်းတွေထွက်ခဲ့ဘူးလာဗျာတူတူ level လည်းရှိနေထားရဆိုလို့ချင်းဘာစီလိုနာတင်ဘကဂျိုဟန်လာဘိုတာပြန်တော့ရောက်လာတာကြောင့် သမားကိုအကောင်းဆုံးထိမ့်မယ်သူပြီးတော့သူထားတယ်တူတူမလွယ်ဘူး။ဘာလို့လဲဆိုတော့ညိုနေမက်ဆီရဲ့တကယ်ကိုလောက်ခလာတာကအင်မီတင်များပြားလို့နေပြသူကပေးနိုင်မှုကမလွယ်ဘူးပေါ့နော်။ဒါကြောင့်လက်ရှိမှာ PSG ကဒီခွင့်ရေးကိုအကောင်းဆုံးအသုံးချဖို့ကြံရွယ်နေတယ်ဆိုပြီးတော့ TND ကဖော်ပြထားခဲ့တာပါ။ဆိုတော့ဒါကတော့လက်ရှိဒီနေ့29ရက်နေ့ရဲ့နောက်ဆုံးရရှိထားခဲ့တဲ့ဒါပေါ့နော်။ဘော်လုံနဲ့အပြောင်းအရွှေ့နဲ့အားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဂျီဂျူအားပေးခဲ့တဲ့ညီကိုများအလုံကိုဂျီဂျူတင်ပါတယ်ဗျာ။